ကျေးဇူးတော်များမင်္ဂလာသရုတ်တာမင်္ဂလာသရုတ်တမီးနဲ့တပည့်တော်အရန်တို့ကအနန္တောမန္တာငါးပြားနဲ့မိမိတို့ရဲ့ကြီးမြတ်တော်မူကြပါသောဘုရားဝတ္တိအပြင်၎င်းဝေယဝတ္တိအပြင်၎င်းကျောရောအပင်ကြီးမြတ်ကြပါသောတပည့်တော်ဂုံစီရရှိလူကြီးနဲ့ပေါင်းလို့ရဲ့အုပ်ချီကိုကာရဝပြုပြီးအတူတကွထိုင်နေကြပါဦးခင်ဗျာ အောင်စေတုတ္တဝမင်္ဂလံသဗ္ဗမင်္ဂလံကောင်းမြတ်သောအိတ်တော်ယောအဖုံဖုံသောကျက်တည်မင်္ဂလာကောင်းလို့သည်ဇေယတုအောင်မြင်သည်ဖြစ်တော်မူကြပါစေလို့တည်းတကိုယ်ကြီးမှာနတ်မင်းကြီးများလို့သည်ဂျင်စာဦးဇနီးမောင်နှံဖြစ်ကြလို့မင်္ဂလာသရုတ္တာမောင်စောဖြိုးဝင်းနေမင်္ဂလာသရုတ္တမီမတ္တနာရှိလို့အားယောဂဟုသည်မြူမြတ်သည်မရှိသောအဖြစ်၎င်းကာယစိတ်တ ဒုက္ခရင်စီစဉ်ဖွံ့ဖြိုးပြီးဘုံချက်တည်ဒူးစီတော်အပြင်၎င်းအနုရထန်းကျူယခုမင်္ဂလာချင်းကာမစပြီတော့ဆုံးရှောက်ပြီးတော့မူကြပါသည်။ကြွားရအပေးချင်းမြင့်တော်မူကြပါသောဘုံတရားရှိဧည့်သည်များခင်ဗျာဒီကနေ့ကျင်းပပြီးတော့အပ်ပါတော့မင်္ဂလာဧည့်ခံဘုန်းကြီးကတော့နေပြီးတော့နေနိုင်ငံတော်အေဂျင့်တာရင်းနဲ့ဖွံ့ဖြိုးရေးကောင်စီဥက္ကဋ္ဌတမ်းမတော်ကာကွယ်ဦးစီးချုပ်ဘုန်းချုပ်မှုကြီးတန်ရွှ
Shanghai, Leto Nijayimu, Nengenjai Wendy Taname, Yangu Yune, Uso Wen, Dote Onduye, Tangla Yerema, Mao Sao.